မင်္ဂလာပါခင်ဗျာဆရာငယ်ပါခင်ဗျာဆရာငယ်မိဘတွေအားလုံးဒီနေ့မှာတော့ဆရာကိုအမေးအများဆုံးဖြစ်တဲ့ဆရာရဲ့အိုးအိမ်ရှမ်းပြည်ပိုင်ဆိုင်ကျလိုက်တာအိုးအိမ်ရှမ်းပြည်ကိုပိုင်အိုးအိမ်ရှမ်းပြည်ပိုင်ဆိုင်မှုဘလို့ရရမျိုးလှုပ်ရင်ကောင်းမလဲပေါ့ဆရာကိုလာမိကြတယ်ဆိုတော့ဆရာကိုယ်တိုင်လည်းဟလာဒီရဲ့ကြေရာလေးကိုဆရာအားလုံးကိုပေးချင်နေတာကြားတယ်သို့တော့ဆရာကဒီနေ့မှာတော့လော်လော်နဲ့ထိထိရရဖြစ်စီပြီးတော့မခတ်ခဲပဲနဲ့အားလုံးတို့ကလှုပ်လို့ရမယ်ရရဟာစင်ဖို့တက်ရှင်ဖို့မကြည့်အောင်လို့ဆရာအိုးအိမ်ချမ်းပြည်ပေါင်းဆိုင်စီဖို့အတွက်မိမိတို့ယုံကြည်အားကိုးရသောအားထားရသောဟာလာအထောက်အပံ့ကုသိုလ်ကောင်းမှုလေးပြုပြီးတော့လှုပ်လို့ရတဲ့အိုးအိမ်ချမ်းပြည်ပေါင်းဆိုင်စီရန်အတွက်ရရလေးကိုဖော်ပြပေးလိုက်ပါတယ်ခင်ဗျဆရာကိုဒီဗီဒီယိုလေးကိုသဘောကျတယ်ဆိုแชร์ပေးသွားကြပါအောင်ခင်ဗျကျေးဇူးများစွာတင်ပါတယ်ဆရာရဲ့အင်္ဂလိပ်တစ်လုံးတော့ပိုင်းဆိုင်ခြင်းနဲ့ဟာလားဆရာရဲ့ဒီဘဝတော့တချို့တွေလည်းလာညှိကြတယ်ပေါ့အင်္ဂလိပ်နဲ့ကိုအိုးကိုအင်္ဂလိပ်နဲ့ကိုအိုးကိုအင်္ဂလိပ်နဲ့နေကျင်လိုက်တာဆရာရဲ့ပေါ့တချို့ကလည်းဟာလားတရှင်းနေတောင်ရှိတာပဲဟာလားဟိုရင်ဝင်မှာခိုးလုံရဒါဟာလဲအိမ်ပေါ့ဆိုတော့ဒီလိုအိမ်မျိုးလေးတွေပိုင်းဆိုင်မှုတော့အိုးအိမ်ချမ်းမြေပိုင်းဆိုင်စီရန်တော့နော်အိုးအိမ်ချမ်းမြေပိုင်းဆိုင်ခြင်းစီနဲ့ရရအနေနဲ့ဆိုရင်တော့မိမိတို့အနေနဲ့ဆရာကဒါကိုပုံသေးတကားကလေးကိုလည်းရေရရလုပ်ပုံလေးကိုရှင်းပြပေးမယ်။ဆိုတော့ဆရာတို့နံပါတ်1တစ်ချက်ကဖះတဲ့တဲ့အခါမှာဖះထီးတင်ရပါတယ်။ထို့တူပဲအိမ်တိုင်းမှာအိမ်ဦးနှက်ဆိုတာရှိသလိုဟာလားအိမ်ခေါင်တိုင်းရာဆိုတာလည်းရှိတယ်။ထို့အပြင်နောက်တစ်ချက်အနေနဲ့ဟာလားဟိုဘယ်လိုပြောရမလဲအိမ်တိုင်းမှာဆရာတို့ဗုဒ္ဓဘာသာလူမျိုးတွေဆိုရင်တော့ဖះအကြောင်းဆောင်ရှိသလိုပေါ့။အိုးအိမ်ချမ်းမြေပိုင်ဆိုင်ခြင်းဖို့အတွက်အရေးအဝါဒရရှိစေဖို့အတွက်အရေးအဝါဒခိုးလုံရဖြစ်ဖို့အတွက်ဆရာတို့ထီးဟာအိုးအိမ်ချမ်းမြေနဲ့တူတဲ့ထီးတဲ့ချောင်းဟာနေပူတဲ့တန်လည်းခံနိုင်တယ်လို့မိုးရွာတဲ့တန်ကိုလည်းကာကွယ်နိုင်တဲ့အံတုနိုင်တဲ့ကြံ့ကြံ့ခံနိုင်စွမ်းအထောက်အကူဖြစ်စေတဲ့အရာမျိုးလိုပဲအိမ်ဆိုတာဟာလည်းမိကိုအားထားရာအတွက်လိုအပ်တာပေါ့ဒါကြောင့်အိုးအိမ်ချမ်းမြေပိုင်ဆိုင်စေဖို့အတွက်ရေတရာအနေနဲ့လွယ်လွယ်လေးပါအိုးအိမ်ချမ်းမြေကိုအထူးပြုတဲ့သဘောအနေနဲ့အိုးလေးတစ်လုံးလိုမဲ့အိုးလေးတစ်လုံးမှာမအဲ့ဒါကဘာလို့ရမလဲဆိုတော့နော်အဲ့ဒီအိုးလေးကိုဆိုတော့အိုးလေးထဲမှာမိမိအသက်က30ဆိုထီးသေးသေးလေးတွေကြီးပဲထီးအဖြူအဝိုင်းသေးသေးလေးတွေကြီးပဲအလတ်30ထဲပါထို့အပြင်အိုးမိမိအသက်ဟာ40ဆိုထီးသေးသေးအဝိုင်းလေးတွေကြီးပဲအလတ်40ထဲပါ40ကိုထိုအိုးထဲမှာထည့်အိုးမှာမအိုးအိမ်ချမ်းမြေပိုင်ဆိုင်ပါစေလို့ကြီးနော်အိုးမအိုးအိမ်ချမ်းမြေပိုင်ဆိုင်ပါစေလို့ရေအတာအိုးလေးမှာအိုးအိမ်ချမ်းမြေပိုင်ဆိုင်ပါစေဆိုပြီးထီးလေးထက်အသက်က25ဆို25လက်ထက်ပေါ့ထည့်ပြီးသွားတဲ့အခါမိမိရဲ့မွေးနေ့ရောက်တဲ့အခါမိမိဟာကြာစာပတိဆိုကြာစာပတိရဲ့စနေဆိုစနေရက်အင်္ဂါဆိုအင်္ဂါရက်ထိုရက်ရဲ့မနက်ထိုရက်ရဲ့မနက်9နာရီကနေပြီးတော့17နာရီအတွင်းမနက်ပိုင်း9နာရီကနေ17နာရီအတွင်းမှာမိမိအာယုံတဲ့တဲ့အာယုံကြတဲ့ဟိုအချိန်အပိုင်းခြားမိနစ်လေးတခုမှာမိမိရဲ့ဂျိုခွင်ဖះစနေဂျိုတောက်အင်္ဂါဂျိုတောက်တင်းလာဂျိုတောက်ဒီဖះမှာတွားရောက်လူတန်းပြီးတဲ့အခါထိုကနေအပြန်ထိုကနေအပြန်ဘာလို့ ਆ မလဲဆိုတော့တန်ဃာကိုထီးတလက်သို့မဟုတ်ယဟန်တန်ဃာကိုထီးလေးတလက်လှူပေးဖို့လိုအပ်မယ်ဒါဆိုရင်အိုးအိမ်ချမ်းမြေပိုင်းကိုပိုင်ဆိုင်ရပါလိမ့်မယ်ခင်ဗျာနော်အထောက်အပံ့လည်းဖြစ်စေရပါမယ်ဒါပြီးတဲ့အခါဟုတ်လားအဋိဌံလေးအနေနဲ့၁၁ရက်ဝင်နာမျိုးသို့မဟုတ်မိမိရဲ့တက်စီဝင်နာမျိုးလှုပ်ပေးပါဆရာကြီးဘလို့အဋိဌံဝင်ရမလဲဆိုရင်တော့အကောင်းဆုံးအနေနဲ့ကတော့အထောက်ပံ့နေရအောင်တမာတိဝနှကောင်းနှက်မြက်တွေရဲ့အထောက်ပံ့ရအောင်24ပဋ္ဌာန်းအကျယ်ရွတ်တာမျိုးသူမဟုတ်မေတ္တာတော့ရွတ်ပါရွတ်တဲ့အခါမှာလဲနံပါတ်1တစ်ချက်ကဖျားပင့်ပါနံပါတ်2တစ်ချက်ကနတ်ပင့်ပါနံပါတ်3တစ်ချက်ကမိမိမေတ္တာတော့ရွတ်မလားပဋ္ဌာန်းရွတ်မလားရွတ်ဆိုပါရွတ်ဆိုပြီးသွားတဲ့အခါမှာဟာလားနတ်တွေတော့ပင်သားပြီးအမြဝေပေါ့အမြဝေပြီးတော့နတ်ဖို့ပါဒါဆိုရင်နတ်တို့တမာတိဝနှကောင်းနှက်မြက်စကြဝဠာတိုက်တတောင်းမှာနေထိုင်တဲ့တမာတိဝနတ်မြတ်နတ်အပေါင်းရဲ့စီးစိမ်ဥစ္စာချမ်းသာခြင်းဟာဖုံတကူဖြစ်တယ်သူတို့ဟာမိမိဝေမြားလိုက်တဲ့အမျှတွေကိုတာဓုခေါ်နိုင်တဲ့အခါဖုံတကူတိုးတက်အယောင်ဝါတိုးတက်လာတဲ့အခါအဲမိမိကြောင့်ထီပေါက်သွားတဲ့အခါသူတို့ဟာမိမိကိုယ်တိုင်ဘာလိုအပ်နေလဲဆိုပြီးထိုလူသားရဲ့အထောက်အပံ့ဖြစ်စေဖို့ထိုလူသားရဲ့လိုအပ်ချက်တွေကိုဖြည့်ဆွမ်းပေးလာလိမ့်မယ်ဒါကြောင့်ပဋ္ဌာန်းပယိရွတ်ဆိုပြီးတဲ့အခါ
အမြဝေချင်းအားဖြင့်ဒါလေးပိုင်ဆိုင်ခြင်းတဲ့အကြောင်းအိမ်လေးတစ်လုံးတော့ပိုင်ဆိုင်ခြင်းတဲ့အကြောင်းဆူတောင်းထောပနာပြုပါကတကယ်ကိုတိတ်ချအိုးအိမ်ချမ်းမြေပိုင်ဆိုင်သွားစီမဲ့ရရာအထောက်ပံ့ကောင်းလေးဖြစ်ပါတယ်ခင်ဗျဇရာဆာအနေပြန်ပြောပါမယ်နော်အိုးအိမ်ချမ်းမြေပိုင်ဆိုင်စေဖို့အတွက်အတာအိုးလေးတစ်လုံးလိုတယ်အတာအိုးလေးမှာမှာအိုးအိမ်ချမ်းမြေပိုင်ဆိုင်ပါစေကြီးဒါပြီးသွားတဲ့အခါထီလေးတက်စိတ်ထဲပေါ့ဒီအဖြူသေးလေးအဖြူသေးလေးတွေတတ်စီထက်ပြီးရေလေးထက်ပြီးမိမိရဲ့မွေးနေ့ရောက်တဲ့အခါ9နာရီကနေ17နာရီတင်းသွားရောက်လှူတဲ့ထိုကအပြန်တန်ငါကိုထီလေးတက်လက်သို့မဟုတ်ဘုံကြီးကြောင့်ဝင်ပြီးထီလေးတက်လက်လှူတန်းပြီးတဲ့အခါထိုနေ့မှစ၍အထိတ်တန်17ရက်ဝင်နာမျိုးသို့မဟုတ်တတ်စီဝင်နာမျိုးမြေတာတို့သို့မဟုတ်ပဋ္ဌာန်းအကျယ်ရွတ်ဆိုပြီး OA ချမ်းမီပိုင်ဆိုင်မှုအတွက်ဖျားပင်မှာနတ်ပင်မှာအမြောက်မိမိတို့ပဋ္ဌာန်းပရိရွတ်ပါအမြောက်ဝေပါနတ်ဖို့ပါဒါဆိုရင်မိမိတို့ဟလာထူးထူးခြားခြားပဲတမာတိဝနှကောင်းနှက်မြဆက်ကြဝါရာအပေါင်းတိုက်တောင်းကနှကောင်းနှက်မြအပေါင်းသူတော်စင်မိမိတို့နဲ့ပဋ္ဌာန်းဆက်ရှိတဲ့ဝိဇာဇောကြီးတစ်ဖက်တည်းအဆရှိကြဂုံတဲ့သူတွေဟာမိမိကိုအိုးအိမ်ရှံမီထောက်ပံ့စေဖို့မိမိရွတ်ဆိုတဲ့လူသားနဲ့ဒါနာကုသိုလ်သီလကုသိုလ်အဆရှိတဲ့ကုသိုလ်တွေကိုအထောက်ပံ့ပြုပြီးတဲ့အခါဒါအပြင်ပဋ္ဌာန်းရရဲ့အစွမ်းအဆရှိတဲ့အရာမျိုးတွေကြောင့်မိမိဟာတိတ်မကြခင်ကာလအတွင်းမှာပဲအိုးအိမ်ရှံမီပိုင်ဆိုင်သွားမယ်ဆိုတဲ့အကြောင်းဆရာလက်ခမောင်းခတ်ဟောရင်လေအဆဆာရရမိမိတို့ပိုင်ဆိုင်တော့မိခိုတွေ့တာရအိုးအိမ်ချမ်းမြေလေးပိုင်ဆိုင်ကြပါစေကြောင်းဆရာငယ်ဆုတောင်းပေးလိုက်ပါရခင်ဗျာကျေးဇူးများစွာတင်ပါတယ်